ကိုအထဲနိုင်တွင်မိလင်၎င်းတိမအတက်ကိုခေါ်၍ညာနောက်သို့အတန်ကိုလွင့်လင်၎င်းငွေကိုရှာတကယ်တို့ပညာကိုရှာ၍ဝတ်ထားသောဘာနာကိုစူးစမ်းတတ်တကယ်တို့ညာကိုစူးစမ်းလင်၎င်းထာဝရဖျားကိုကြောက်တောတဘောနိုင်ကျင့်လေလင်ထာဝရဖျားတခင်ကိုတည်သောညာနှင့်ပြီးဆုံးလေမိဤနောက်ကပတ်တော်အဖြစ် ဒီနေ့ဘုရားမြတ်တော်မှာပါဝင်ကြတော့ညီကူမောင်တော်မှာအားလုံးကိုဘုရားရှင်ခွန်အားပေးပါစေ။ဟာလေလုယာ။ကျွန်တော်တို့အခုတလောအခုချင်းเนาะကျွန်တော်တို့တောက်ကြနေ့ကစပြီးတော့เนาะတောက်ကြနေ့ကစပြီးတော့စနေတနင်္ဂနွေမနေ့ဖြစ်လက်ရှိအောင်မဲ့တင်တယ်။เนาะဘွေနင်းတပင်เนาะအထထအလွာလွာယူရဲအချိန်လဲဖြစ်တယ်။ เนาะอดีตแท้มาแล้วบ้วยอยู่พี่ตาจ้องตาเนาะบ้วยอยู่จ้องตาเลยชี้จักบาระดีนี้เลยอยู่นี่เซ่ชี้ได้อคู่เฉิงคามาแล้วเว้ยเนาะนานายก็นี่ไปรอเสร็จแล้วไปรอบ้วยอยู่ได้จ้องตาจ้องตูมะเลยอตินดอแท้มาแล้วชี้ได้ปริตัตแท้มาแล้วชี้จักบาระอะจ่อดีนี้มาแล้วชี้ได้คามาคาใต้แท้เนาะท้ายคงรุยมาหลูเน้เนี่ยฉ่องตาก็บ้วยอยู่พี่รอมิมิเยบวะมาอเยจิซ้องอย่าหลู เนาะอภิเษกขาจ้ะรอดาก็เนาะหลูรีเนเนี่ยอิญเนี่ยสันเน้ดาก็ดาตะรีงก้องผิดเดก้องจีขันษาจ้ะลุผิดเดสรว่าชื่อสอเปล่าฉิมมาเดอะร่อบ้วยอยู่จ้ะเดอะฉิงกาละสรดาจ้ะเราคุณน่ะพัดตัวเดจั้นเฉ่บ่เนาะญัญปัญญาสรเดก้องสินเนี่ยเราอฉิงเสร็จเลยอยู่จ้ะอย่างอ๋อเราดุยหาสุยิง ဘူချူကနေစပြီးတော့ကြောင်းတက်လာကြပြီးတော့ဆယ်သားရောက်တိထိနော်စာမီးပွဲကိုအချင်းချင်းဖြီးဆူပြီးအောင်မြင်ကြပြီးတော့ဆယ်သားမတချို့အကြတယ်တချို့အောင်သွားတယ်တချို့ဂုံထုတချို့အော်ရီနဲ့နော်လိုင်းတွေကမတူတော့ဘူးအဲ့လိုနဲ့နော်အာပညာရေးမှာအချိန်ကုန်ပြီးတော့ နိဘောင်းတချို့ဆင်ငါးနှစ်တချို့ကမဟာဘွဲ့ရတယ်လို့ဆိုတော့ဆယ်ခုနှစ်နှစ်လောက်ပေါ့နော်ဘူချိုအားစပြီးတော့အချိန်ကုန်ပြီးတော့ပညာရေးကန်တော့မှာနော်အာလူငယ်ဘဝကိုအကျိုးရှိရှိနဲ့အသုံးပြုကြတာကိုကျွန်တော်တွေ့ရတယ်အခုချိန်မှာဘွဲ့ယူတဲ့ကြောင့်သားများဟာဆိုလို့ရှိရင်နော်သူတို့ ဘွေတွေသူတို့ယူကြတယ်သူ့လိုင်းနဲ့သူယူကြတယ်အဲ့ဒါဟာဖျားရဲ့ကြီးဆိုတော့တမျိုးလေးဖြစ်တယ်เนาะမိမိဘဝဆိုအလွန်အရေးကြီးတာဖြစ်တယ်ကျွန်တော်တို့ရှာတပားကရှယ်လန်းကပါပြောလဲဆိုတော့ဒီဘွေနဲ့ပတ်သက်လို့เนาะကျွန်တော်အတင်းတော်ကအဲရီယာပါစာရှာဂျော့ဆပ်လိုလင်ကပြောတာကတရားတော်ကြတယ်ဒီဘွေ နော်ဘီအေဘွေးလောက်နော်ရပြီးပြီးဆိုရင်အဲ့ဒီဘွေးပိုင်ရှင်ဟာဆိုရင်နိုင်ငံတော်တမရအထီတော်မှနော်လုံးမယ်ဆိုရင်အရေးချင်းရှိပြီတဲ့ဘုရားဘယ်လိုဘယ်ကနေတတင်းရလဲမသူတမရဦးနေဝန်တော်မှဘွေးနော်မရဘူးတဲ့သူတဲ့နော်အဲ့အဲ့လောက်ထိတော့သူကလိတ်လာတယ်ကျွန်တော်ဆရာသမားကဆိုတော့ဒီလိုကျွန်တော်အခုယူနေတဲ့ဘွေးဒီအရေးကြီးတယ် ไอ้ดีบ่วยนี่ก็ไอ้ปีเนี่ยข้องส่งพูดด้วยลုံหลอกได้อาชีพของอยู่นี่จ๋าล่ะเลยผิดเด้อะแล้วอติมวินเจ้ามาส่วนตะหยอดเนี่ยเตียวไม่ถูกตะชั่วอ๋อตมรอแท้มาตะชั่วยงวินทัตะชั่วจ้องปัญญาเยมาซะทะเพ็ญอินจิเนียร์ซะทะเพ็ญตะชั่วแล้วไสก้าตมาเนาะไสก้าตมาผิดไปแม้อเทมไม่ทีนเนี่ยบ่วยอยากจ้องตาตาตอทีเด้ตะชั่วอ่ะ
ပွဲရပြသဖြစ်တယ်ဒါပေမဲ့ဖခင်ကသူ့ပေးတဲ့အတိတ်မဝင်ကြောင်းစာဝင့်နေရေးကတော့ခွေးသားရောင်းတဲ့အလုပ်လေလုပ်တယ်ဒါလေးတွေပေါ့တရားနဲ့တရားကဘသူဘာအလုပ်ပဲလို့လို့ကျွန်တော်တို့လောကမှာဘွဲ့ရတဲ့လူနဲ့ဘွဲ့မရတဲ့လူလောကမတူဘူးဟာလေလုယာဖခင်တခင်ပေးတဲ့ကောင်းကြီးမင်္ဂလာ လူဘဝအတွက်ဒီညာကြီးလောကအတွက်အလွန်အရေးကြီးတဲ့နော်လူဘဝမှာအချက်မှာဒါကဘွဲ့ဆိုတာအလွန်အရေးကြီးတယ်ဒါပညာရေးဖြစ်ပါတယ်ခုနကတော့ကျွန်တော်တို့တုတ်တန်ကြအခန်းကြီးနှစ်ဒီကနေ့ကျွန်တော်ဖတ်သွားတာဖြစ်တယ်အဲ့ဒီထဲမှာပညာဆိုတာကျွန်တော်တို့အဓိကနော်ဖော်ပြထားတာတွေ့ရတယ် ဒီထဲမှာရေးတာဖော်ပြထားတဲ့ပညာဆိုတဲ့ဉာဏ်ပညာဟာဆိုရင်တကယ်တော့ဒီလောကပညာကိုစိုးလို့ခြင်းမဟုတ်ဘဲနဲ့နော်ဖျားကိုတိတဲ့ပညာလို့ခေါ်တယ်ဟာလေလုယာဖျားကိုတိတဲ့ပညာကိုဦးတည်တာဖြစ်တယ်တို့ဒီတုတ်တန်ကြခိုင်းနေ့ထဲမှာဖတ်တဲ့ဒီကျမ်းချက်ကနော်ဖျားကိုတိဖို့ဖျားကိုတိ ကျွမ်းပြီးတော့တည်ယုံဒီမကပဲနဲ့အကျွမ်းဝင်သောပညာကိုဒီကျမ်းစာကဦးတည်တယ်ဆိုတာကျွန်တော်ရှုစွာပြောပြခြင်းနဲ့အခုကျွန်တော်တို့ဘွဲယူကြတယ်ဒီကရုဂဏီသူ့ရဲ့မိသားလိုင်းအယတင်ယုံနှုတ်စာဆောင်စာအုပ်တွေတင်ခန်းစာတွေနော်အဲ့ဒီအထဲမှာ ကဲတင်ချင်းရဖို့ဘာတခုမှမပါဘူးကိုဘက်ကထူမှာဘက်ကအင်ဂျင်နီယာကျောင်းသားများကျောင်းသူဆင်လဲပဲသူတို့တော့ဆောက်လို့ရင်းနဲ့ပတ်သက်ပဲဖြစ်သူတို့လိုင်းနဲ့သူတို့အဲ့ဒီအကြောင်းတွေကိုပဲတင်ကြတာဖြစ်ပြီးလူတယောက်ဟာတီလိုနဲ့ခါမှာသူ့ဝိညာဉ်ဘယ်ကိုသွားမယ်ဆိုတဲ့အပြစ်ကဏီဘယ်လိုလွတ်မြောက်မယ်ဆိုတဲ့ ကောင်းရတူရီဘုံကိုဘယ်လိုရောက်မယ်ဆိုတော့ဒီဟန်စာကျောင်းမှာလုံးဝသင်မပေးဘူး။နော်ဒီကျမ်းစာကပြောချင်တာကပညာရှိတဲ့ကော။အဲဒီပညာရှိလို့ဖော်ပြထားတဲ့နော်ပုဂ္ဂိုလ်ကဘယ်သူတွေလဲ။သူဖော်ပြထားတဲ့အရာကိုကျွန်တော်ကြည့်ရအောင်။နော်ကျွန်တော်တို့ရှင်မသက်အခန်းကြီးခွန်အငယ်24နဲ့26လောက်ကြည့်တဲ့အခါမှာ ကျွန်တော်တွေ့ရတယ်အိမ်မှာခရစ်တော်တခင်ယေရှုကိုယ်တော်ဖျားကိုယ်တိုင်မိန့်တော်မူတဲ့အကြောင်းအရာကတော့ဘာပြောလဲဆိုတော့တပည့်တော်များရှိမှာအိမ်ဆောက်တော်သူဒီနော်ဘာလို့ဆိုတော့တေးပေါ်မှာအိမ်ဆောက်တော်သူနဲ့ကြောက်ပေါ်မှာအိမ်ဆောက်တော်သူဆိုပြီးတော့သူဖော်ပြလိုက်တယ်အဲ့တော့တေးပေါ်မှာအိမ်ဆောက်တဲ့လူကအိမ်လောက်ပဲလာလာ တိုင်းနဲ့တန်းနဲ့ကောင်းကောင်းမဆောက်နေပါစေလေတိုက်ပြီးမိုးရွာပြီးရေရှိလာတဲ့ခါမှာအဲ့ဒီအိမ်ဟာပြိုကွဲပြီးတော့ပျက်စီးပြီးတော့နော်လေလွတ်သွားမယ်ဒါဟာပညာမရှိတဲ့လူတဲ့ပညာမရှိတဲ့လူကတဲပေါ်မှာအိမ်ဆောက်ကြတာဖြစ်တယ်အတော်တော်လည်းပညာရှိတဲ့လူကဘယ်နေရာမှာသွားဆောက်လဲဆိုတော့ ကြောက်ရဲ့အပေါ်မှာအိမ်ဆောက်တယ်ကြောက်တောင်အပေါ်မှာဟာလေလုယာเนาะကြောက်တော့ပါအိမ်ဆောက်တဲ့ခါမှာကြောက်ဆိုတော့တိုင်းဘယ်လိုပဲစိုက်စိုက်ဖောင်ဒေးရှင်းဘယ်လိုပဲလှုပ်လှုပ်အောက်မှာကြောက်ဆိုတော့ခိုင်မှာဆိုတော့အဲ့ဒီအိမ်ဟာဘယ်လောက်ထိခိုင်ခန့်တယ်လဲဆိုရင်တပါဝတ်ပြီးအန်တဲ့အကြောင်းလေးမုန်တိုင်းနဲ့တိုက်နေပါစေမိုးပဲရွာပါစေအဲ့ဒီအိမ်ဟာဘာမှမဖြစ်ဘူးเนาะခိုင
Eri insaure engineer ga insaure pokua pinya shi lo kaldo piaga tugo popia tara go general tuya. Najo general Edi chauga be tugo ponsom lesuro. Payagu Yesu karit dogu ponsom bare suratro piochene chauga Yesu ponsona pide.
แต่การนั้นมันเนี่ยปองลิสเซกาลาโรมาเลยเว้ยโมชิกาตุยตองวิเนี่ยเจ้ากูน้อยใหญ่เด็กเข้ามายีทัวร์ลาเลยไอ้ที่เจ้ากาเลยยีชุคริตโตกูปองส่งนักกูจันโรที่พิจารณาไปเลยไอ้เจ้าจันโรที่เนี่ยปีนยาชีสูเรไอ้ยากาดีจันสายเอพอบยาเชียพยายามกูตีเดลู แก่ติ้งชิงกูตีเดือดลูกเอริลูฮะปีนยาชีสูบิโรดิจันซากะพบเจอทาราวจันโอพยพยานีรับชีวาเลยเสบิโรชิมาเต็นนัสเซงาอังเอติกาเนสเซโตกุพยันจิเมซูยิงตรุดมีเซเซอุเซยาวชีเลยงายาวโตตรุดมีมิยาการอปีนยาเมตรุดมีมิยาพิจาบี จะเนี่ยง่ายเอาการอปีนี้สีดอตรุดมีมีพิจารณาโอ้เจ้าจันทร์สัตย์มาตุยาดิทะเลตะเคียนยิ่งชุกฤทธิ์ดอกพยาอุบมาปีทารีอยาเล็บชิบาร์ปีนี้เมื่อตรุดมีมีการตรุยสีมีขวดเทมาสีมาเทท้าวมีขวดสีอินปีวีโลตรุดตรวจทารีปีนี้สีเลยตรุดมีง่าอุการอตรุยสีมีขวดเทมา สีเทท่าเรอพี่เทท่าเรอเส้นเดิมชิดเลยบ้าจังเลยสิโรตรุตาฮะเดอเชียงมาจ้าลามีสุราตรุมติดดอกจ้าสองนิยาราชิดเลยอะไรจ้าน้อยเด็กเขาอย่างเชียงมามามีอุลินตัวเชียงข้ามาตรุตาจ้าลาเรอเชียงมาสีอพี่เทท่าเรอเส้นเดิมเป็นเส้นท่าเรตรุตมีมีอะไรมีกูทอมีรถจูโซบีรถตรุตานะตรุ มิงลาสาวมาปาตัวเรศตุยาเลยปาตัวเรานั่งดูขาดรูดมีไม่โตแต่มุยมีอะไรหรอกรูดมีอะไรหรอกนอชีมชีเดียข้ามามีทุนลมยาวเจียนยิ่งเข้าใจเรศตุยาเลยแต่เดี๋ยวคนนั้นตู้ตันจังใครนี่เทมาพอบีอาทาร์เลยปีนี้สิยันปีนี้เนี่ยปีส่งเดือดลูซูระฮะมีมีอะไรแต่ตาเทมาเยซูคริสต์ดอตเกียร์ยาสีปีบีลา แต่เก็บไปมีละจะโน้มมาชีบีละสาเดพี่เอ็ดลูซี่ชามูเนี่ยอัตตาตามาอัตตาเชนเนยยงจีตูฮะพยาตาสิมันลีฮะเนาะปีนี้สิตรูตมีเนี่ยนายเชนทาราพี่เดฮาเลลูยาโดโดเลเวจะโน้มเทมาตัวเทมาคริสโตเลมายาดิวทำไมตัวสิชานี่เรื่องลุลิชีเดอะไรตั้งนานเสียกองซุงอ่ะเนาะ ขรียาอัตตาดารีขรียาอัตตาเชนเชนุยโลกในเนี่ยเชนในเนี่ยเสียดีต่อมาเบดูเบวะฮาเกตินชิยาหรือว่าจะรู้ขันมันโลกมียะในละอ๋อชูทวีเดกาลาพิเดอาลุงลุจิโนอัตตาดารีราหูนีราเวอาจารย์กาวเนอามีมิสวีดีกันเส้นหาชีเมสวีกาวโตอจินเจนานะพยาดาลุอาลุตุเชลุมียะรากะเดี๋ยวนี้ขรียามโหเดตช่างบาตารุยมาเลยเว จันโอรุลูจันโอรุเทกาวเนลูรีไซชีเรลูรีเนงชาในเดลูรีกูตูดานารุยกูปีนั่งเดลูรีตะเกตูโรกงลูอัตเชนเดลูรีมีฮัสวาชีเดียบีโอ้ได้เจ้าจันโอรุดีอพอยันลูกชาโมเนจิโรมีฮาวูเอเดลูอัตเตตามิโอเนคริโดมาชีบุสุยินจันโอรุฮะปีนยามาชีปีนยาเมโดตารุติมีมีอะเนอะตุรุฟิโดมีสวาจันโอรุดีเนตุยาบาเลดาเลดีเนียมา ยงจีตุมยาอ๋อมิมีอัตตาโกจันโอรุกูกูกูสิสิบจันโอเนี่ยเนี่ยจะมีอุตริปีชิมพิบาร์เลยพยาชิงกองจีปีว่าเจ้าจันโอรุดีนี่ปีนี้สิเดสุรากะจันโอรุสิงห์ยองหะขันยิสลีอังเอสชาวมาซูยินตะเคียนเยชูคริสต์ดงะงาดีลังคายิบชี อำมาตย์ยาเล็บชีอัตเตเล็บชีงาโกอามีมาพิวเลอเบตุมยางาเยคเมโรเยทันดุไม่เจ้าจายาสุบรอดไม่รู้มูรากุจันรุตีบิดาบชิบาร์เลยเอรุจันรุดีเนเบกุตัวมาเลยตีเยมเบตัวมาเลยสุราติยิจิเร ตีนตีลิมเบตัวมีนี่สุเรชาทางสกัดออกมาซาซองรุยสาวรุยทุลุบูเร่อะไรเจ้าตะเกียร์
ปัญญาရှိဆိုတာဟာကောင်းရာတုဂရိဖြစ်တယ်ကောင်းကင်နိုင်ငံတော်တွားရလမ်းဟာတလန်းတဲ့ရှိတဲ့အကြောင်းအဲ့ဒီလမ်းကိုအကျွမ်းဝင်ပြီးတဲ့လူဟာပညာရှိဖြစ်တယ်ဟာလေလုယာဟာလေလုယာဘွေဒီဂရီတွေပညာတွေလောကီအသက်ပညာတွေ No, Lisa, go you love on. Below Neshi, below Neshi, Alanti, though, Gonya, Tugri, Toya, Langu. Mati de Luha, Pinyame, Babe, Chit, Missy. Oh, Dini. Don't Dini, Dilupio, the Kama. Dini, wait, we, Yuri, Jingama, da, ha, Macon, Mulu, Jeropioni, Ramho, No, Edilu, boy, you're a poor, Gona, what? ဘွယ်လေးရရမယ်ဒါလည်းဖျားပေးတဲ့မင်္ဂလာတပါးဖြစ်တယ်ကိုသွားမယ်အတွေ့ဝိနေအတွေ့ချုပ်သွားတဲ့ခါမှာကိုသွားမယ်နေရလမ်းခရီးကိုလည်းတီအောင်မယ်ဆိုရင်ပို့ပြီးတော့ကောင်းတာပေါ့ဟာလေလုယာဖျားကပညာမဲ့တွေကိုလည်းအသုံးပြုနိုင်တဲ့ဖျားရှင်ဖြစ်တယ်လို့ခမည်းရရှိတဲ့ဘွယ်ပညာဟာဖျားဘုံတော်အတွက်တာ၍အသုံးပြုဖို့ဖျားအလိုတော်ရှိတာဖြစ်တယ် Amen. Hallelujah. That's your talented or Nayenya, Tonyan, and Yakumai, Sutong, Ujing, Gai Bonso, Agape, Atino, Usong, De, Gai Bonso, Sutong, Ujima, Nya Aviro, Jeru, not the little Sutong Seka and Najare Hama, Achenoroa, Sayari Tombaga, not the new Titi Hanjara, who only Yachar, Lare Luriga, Jerusha Lianga, Papioles. Men no a saude so ye, men no a boma Korean yet ding it up. Matida Luin Lavis soon dark Korean in me, Payata Rue in Mesua, Tiam Sauchabalo in Masau Tirilu to a champure. Malema ne tu ingudome so ye. Shia inga, a pout don't pout tare. Hallelujah. Don't pout tare. Ay, don't pout salota pout si dama. Le waka da ino tua. No. ជីជីပဲတကားလောက်လောက်ជីတဲ့ဟာကိုနော်မကြီးနဲ့စလုံးပေါ်ထားတာကားနိုင်စလုံးပေါ်ထားတာကျွန်တော်သူ့အိမ်သွားတဲ့ခါမှာအရန်အောင်ဩတယ်ဟာဒီအိမ်ကငါဆရာသမားကတာမန်မဟုတ်ဘူးအသက်တာတွေမကဘူးအိမ်တောင်မှခရိယံဖြစ်သွားပြီလို့ကျွန်တော်ခေါ်အားရတယ်ဆရာရဲ့အိမ်လည်းခရိယံအိမ်ပဲခရိယံဖြစ်သွားပြီဒါပေမဲ့တခုကျွန်တော်စဉ်းစားတာကဒါဆိုရင်ကားတိုင်းသုံးနိုင်ဆိုတော့အလေကအတိုင်းကတခင်ယေရှုခရစ်
Tasun siaga, no Emma tu Emma kredo ye. Karena tegi ranja ro lewaka tain tain de. Karena tung de mesiu kaum kini ngan tua ya langa. Tain de suro, oh hobi. Tak kaum de tu tiaho cilu bo, no. Tak luzun ya mati ya do duga. Alle tain masir kredo go. Yoji lekhan do cang. Eri net nyama we kredo gadi bebiro. Tene aceno di pajati tu bo lu yau cilai belo gadi bebi tain be. Ah. Dahgalé tayar ho cipta khusus bro, adi dekah bau tau bau tu ira ne, jono pun ayah doare. Tapi ngah bebe masih dek le waga tengen ro ngah ye doare puku bepi me, jono elu be adi pun lain deh biak, do dalem mana mana bawa. Ayadi, tapi terkhusus ayah macam ane ne ong nau caw raga, dekah bau tau bau so ngah be bau yu bau ani wuyin kau melayu so, senzara. No, mesinji mana? Alepa wa kredo ya kare mau mana? Behonya yo mabi win lusi ino. Ngaji itu ada dalam waga tain tego. Apa wa win mesu ngaji itu cahdo nai dili. Cerah tadi si deh, tamat tadi si alepa wa ni win darab si deh. Hallelujah. Atheya udah kama. Kapalu cigu tiga suitar abya. Atel lewin deh. Detapi ma kongi naga suitar. Eh, balik waga tainga.
ตะดาหลุคินทาพี่တော့ไอ้เนาะบัจจิกาเนี่ยเตียฮอตัวลาได้หลูไรงะเนาะจี้ยินเนี่ยเนาะเตียฮอฉะยะตัวอองแกตินจิ้นยะตัวอองไอ้เท้มาปินสินทาดากูจรเราตุยะเลยเนาะเอ้อน่ะเนี่ยจรเราอ่ะตูติติหาမျိုးจรเราถะเลยจรเราอเลยยောက်ละเอ้ยจรเราอีก็တော့จรเราอทุตะพี่ไอ้ซอกตะคามา အင်တကားကိုကျွန်တော်တို့အပေါက်တိုင်းမှာတတ်ထားတာကြရရှိတယ်။တော့သာဖြင့်၃ပေါက်ရှင်၃ပေါက်ဆိုအင်တကားကြီး၄ပေါက်ရှင်၄ပေါက်ဆိုထားကြတယ်။ကျွန်တော်ကအပေါက်တစ်ပေါက်သေးပဲထားတယ်လို့။ဟာလေလုယာ။ဘာကြောင့်လဲဆိုတော့နောအေရဲ့သင်းဘောကနှစ်ပေါက်၃ပေါက်မရှိဘူး၁ပေါက်သေးပဲရှိတယ်။ဟာလေလုယာ။ကောင်းကင်နိုင်ငံတို့တွားရလမ်းဟာတလန်းတယ်ပဲရှိတယ်။ ခရစ်တော်ကငါဒီလမ်းခရီးဖြစ်အမတရားလေးဖြစ်ဤအတက်လေးဖြစ်ဤငါ့ကိုအမိမပြုတ်လေးပသူမြတ်ဆိုတော့ငါဒီလမ်းခရီးဖြစ်ဤဆိုတော့ပြီးတော့စင်ရောက်ခိုင်းတစေငါတစေမှာလေးပဲငါဒီတကဝဖြစ်ဤတယ်ဟာလေလုယာနော်ကျွန်တော်အင်လာမယ်ဆိုရင်လေအင်ဟာဆုတ်ဆုတ်ရှိရှိမဟုတ်ဘူးအပေါက်တပေါက်လေးရှိမယ်တကားပေါက်တပေါက်ဘာကြောင့်လဲဆိုတော့ကောင်းကင်တွားရလမ်းဟာတလန်းသေးပဲရှိတယ် တကားတကပောက်တပောက်ပဲရှိတယ်ဆိုတာကျွန်တော်အိမ်ကတတိခံတော့ပါလိမ့်မယ်။ဟာလေလုယာ။ဒါကြောင့်အဲ့ဒလူကောင်းကင်တွေ့ရလားဟာ။ယေရှုကတော့တပါတိဖြစ်တယ်ဆိုတာအကျွမ်းဝင်ပြီးတော့ယုံကြည်လက်ခံတဲ့လူဟာ။နော်စေနာမအောင်လဲပညာရှိဖြစ်တယ်။ဟာလေလုယာ။နော်စာမတပိမဲ့လဲပညာရှိလို့ခေါ်တယ်ကျမ်းစာက။နော် ဒါကြောင့်လူတွေကတော့ငွေရနိုင်ဖို့ညာစွမ်းစီမှာတုတ်ချပြီးတော့မြေကြီးပါနာကိုစီးပူကြတယ်။ဖျားနိုင်ငံအတွက်ပါနာလူတွေကစီးပူတာအရန်အားနေတယ်။လောကီကြီးရငွေရဖို့ရန်အတွက်ကျွန်တော်တို့စီးပူပြီးတော့ဒါလို့ကျွန်တော်ဝိညာဉ်ရဖျားရပါနာကိုစီးပူတိတ်အရေးကြီးတယ်။အားကြောင့်ပညာရှိဆိုတာဟာ တကယ်လောကပညာရှိတွေပဲစင်မရှိတယ်လို့နော်ပညာမဲ့တွေလို့ရောအကုန်လုံးဟာယေရှုဟာလမ်းခရီးဖြစ်တယ်ဆိုတာနားလေလို့ပညာရှိဖြစ်တယ်တချို့ကနားလေလုံးလုံးလိုင်းပုံးစုံလဲဝင်သွားတာရှိတယ်နော်ကျွန်တော်တို့ဟိုအိုက်ဒေါ်ဟိုပြီးသွားပြီပေါ့နော်ပြန်ပွဲတော့ကဦးလတ်ဦးလတ်ဆိုတာ နော်သူတို့ကဘာလဲဆိုသူတို့ကိုယ်ခွေတဲ့ဘာသာခရိယန်လက်ခံတဲ့တဲ့နော်ဘုရားဘာသာလက်ခံတဲ့တဲ့သူတို့ဘာသာကျွန်တော်တမသိဘူးနော်ဂိုင်းပုံးစုံလက်ခံတဲ့ဘာသာတဲ့သူကအဲ့ဒါလေးတွေမဟုတ်သေးဘူးသူကလမ်းကတလန်းသေးပဲရှိတယ်တလန်းသေးပဲရှိတယ်ဆိုတာသိစီပြီးအကျွမ်းဝင်ပြီးယုံကြည်ပြီးထိုလမ်းကိုလိုက်သွားတော်သူတွေပညာရှိဖြစ်၏ဟာလေလုယာ အစင်တဲ့နော်အတ္တရှင်နာဖြစ်တယ်။ဘယ်ချိန်သေးသေးဘယ်လိုပဲနေနေကျွန်တော်တို့ကအစင်တဲ့ဝိညာဉ်ကြီးအတွက်အစင်တဲ့ရှိနေတဲ့နော်လူတိုင်းဟာဖရာတတ်မှတ်ထားတဲ့ပညာရှိဖြစ်တယ်ဆိုတဲ့အကြောင်းပေါ့ပြီးတော့တခါတည်းပဲကျွန်တော်တို့ပါဆက်ပြောချင်တယ်လဲဆိုတော့ဂျန်စာကိုကျွန်တော်ဖတ်ချင်တာက အဖခိုင်းရင်အငယ်ရှင်းနဲ့ကိုမှာရရင်လက်သူလိုက်ဆိုတာပေါ့နော်ယုံကြည်သောအဖြင့်ဂျေဇုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုအလိုအလျောက်ရောက်ဒီမဟုတ်နော်ဖျားသခင်တနာတော်မူရာဖြစ်သည်ဟာလေလုယာကိုကုသူကြောင့်ကယ်တင်ခြင်းသို့ရောက်ဒီမဟုတ်တုတ်ဖြစ်၍အဘယ်သူမျှဝါကြွားစရာအခွင့်မရှိ ဟာလေလုယာဒါဂျေဇုရောဖြစ်တယ်အဲ့ဒီဂျေဇုရောဟာလူတိုင်းလူတိုင်းရဲ့ဘဝမှာဖခင်ကအချိန်ခါခွင့်ခေါင်းအများအားပေးလေရှိတယ်အချိန်တိုင်းမှာလည်းပဲကျွန်တော်တို့ကဖခင်ကိုစိတ်နှလုံးသွင်းနိုင်တာမဟုတ်ဘူးဘာနဲ့တူလဲဆိုတော့ပက်ခက်တူလွဲနေတဲ့ပုံစံလို့ပေါ့နော်ခုနကျွန်တော်ဆရာသမားဆရာလျမ်းကအများအားပြောတဲ့ သူရရဟောချက်တွေပါပဲ။ဘာလဲဆိုလို့ရှိရင်ကျွန်တော်ကစစ်ထွက်ဆိုတော့ကျွန်တော်ပြောလို့ရပါတယ်။
จรวดตําหมอรอดาบัวรองอ่ะกูสีไต่ป่วยสุบิรอะเข็กๆเผ็ดจ่อชิ้นสุบิรอะห่ากูตะมายขยีหลอกชื่อเป็นสุ่ยไอ้แท้มาอะเข็กๆอะต้าเสียอายชื่อเลยだเมอะห่ากูนายีอกันตันอะหยอกตั้วยาละนายีวะหลอกสุนายีหลอกวะหลอกเนาะตะเกรอตะ 3 ma a chain swae ya ma shi de no ta kha de a nyin dui tet de pi pyan sin de let ne lwa yin ne chou pui tanat ne yi bu a pi ne twa ja de ta chu ni ya ma su yin no ta pi lauk a ne shi de ta bi khwe lauk shi de myaw a shi yi shi de ai ma no ta daw sit ne du ne wut tet tet pi lo crossing te ya de a lo ni pya sa ya ri ga a paw ga ni ta ke chi sa ne pit da ดิดๆๆๆไอ้จ้ามาเราอ่ะเนาะไอ้มาเราอ่ะครอสซิ่งเนี่ยเราตะดองซิ่งเนี่ยดูเนี่ยตั้วพี่เนาะเนาะไม่ตั้วตัดตัวเนเน่คาอปอกุ้งมันจะปิ้วสรแล้วตะหน่ามาตั้วมาเนาะอะเข็ดๆนี่เพ็ดจ่องให้ฮะเลยตะคาตะนี้สื่อยิงชอบปีหลอกชื่อได้หากูตะตะกันยิงเนี่ยเนาะปี้พี่แล้วข่มตั้วตาได้ไอ้เฉิงนี้เฉิงด้วยชื่อ ตะคาตะลิสื่อจูตั้นปอมาเราดิสิบวัดอภิสุเล่นเนี่ยชีตั้นถั่วเดอภิสิอภิสุเนี่ยตะนั้นเนี่ยอิงกุ้ยแม้เนี่ยจ้อป่วยปูยิงเนี่ยจูตะช่องแท้ปอมาโหเผ็ดก้านกูเราเล่นเนี่ยดูซวยเนี่ยอะพ่อเป็กกูอะหยอกตั้วได้เฉิงเล่ชื่อเลยเอ้อหลูนอกซ้องไอ้ตะชุนี่โหอะแค่ๆตะหัวบาเล่สรอกช้องกูโหเป็กกูจ่องย่าร่อมาผิดเด ไอ้ดิโลช้องจ่อมิอฉิงคามาสู้ยินบีมาซีเดติปิ่มิมาเดติปิ่มปอกานี่จูอฉีอี้อกกูปวยลองยีฉาท่าราบ่สรุปสรุปดีช้องว่าเนี่ยอเจยี้เนาะอเจยี้เนาะจรุปสรุปอะห่ากูย่าเรามาตะนั่นอิงกุ้ยแม้อปิสงเนี่ยยีมะสู่ยะโหเปกันตั้วย่ามาอะห่าโหเพกกะนี่นี้ปะเสียลุ้ดดิโลกะ ไอ้ดิจูก็ตาปิดๆลอยไปแล้วลอยไปไล่ตาจรว่าไอ้นี่ก็ตะนักกูเปียงไอ้ปะคุมาสลวยไต่พี่တော့ไอ้ดิจูကိုลาราเนี่ยเฉ็ดๆพ้ามันพ้าไล่มั้ยสุยอปัวนี่สรแล้วตะคาได้โหเพกันหยอกไปตาไปผิดอะหลุ้มมาไม่เลยกูตัดติสิพูเลยโหลราว่าไอ้แค่ๆเผ็ดต่อชิงอ่ะอะเจ้าจรเปียวฉินน่ะก็ช้องเนี่ยอเลมา จูฮาโหอันนี้ปิดไปเลยเยบอเนี่ยมันไกลเนี่ยโหเป็นอยู่ซะปู่ดาตั่วอฉิงเนี่ยตุ้ยอฉิงเนี่ยนอกเดียวโหลวะได้เปลี่ยนปิดไปโหอ่ะพ้าเนี่ยคณะเล่อฉิงตูๆท้วยมาเยบอดิอาลงอ่ะตักแควตักแควโหเป็นไกลย่องนายฉีติดดีนี้หลุยนี้หลุยเล่ชื่อเออดิเนี่ยปิดสวยโหลจนเปียวฉินน่ะก็ดีเนี่ยมา ไอ้ดิเจ้าหาสู้ยินเจซูรอกูปုံซองเดฮาเลลูยาเจซูรอผิดเลยพระยาทခင်ก็จนเราโกอเปงเยกานี่เกตินเดสรว่าเจซูรอจ้องไม่ผิดเลยไอ้ดิเจซูรอหาจนเราตามุชิชิอโจชิชิเนี่ยเลสุเลกันพาไหนมาผิดเลยเอเสียอ่ะ 50 ငါအငယ်၆ထဲမှာဆိုရင်တွေးနိုင်သည်ကာလတွင်ဘာဖြစ်လဲထာဝရဖျားအားရှာကြလောနီးတော်မူသည့်ကာလတွင်ဆူတောင်းပတ္ထနာပြုကြလောတဲ့ဟာလေလုယာလူတိုင်းမှာဖျားကိုတွေးနိုင်မဲ့အချိန်တွေချိန်ကောင်းတွေလူတိုင်းရရှိတယ်ဖျားတခင်နဲ့နီးတဲ့အချိန်တွေလည်းရှိတယ်အဲ့ဒီအချိန်မှာမိတ်ဆွေအနေနဲ့ပြစ်စုပံကာလကို တံဘိုးရှိရှိအကျိုးရှိရှိအတုံးချပြီလွဲလာတဲ့ကျိုးကိုကျေးဇူးတော်ကိုခမည်းအနေနဲ့ယုံကြည်ခြင်းနဲ့ဖမ်းယူလိုက်ပါဟာလေလုယာတဖက်ကန်းရောက်သွားလိမ့်မယ်ဒီကောင်းကင်နိုင်ငံတော်သွားတဲ့လမ်းဟာတလမ်းထဲပဲရှိတယ်သခင်ယေရှုဖခင်ကငါဒီလမ်းခရီးဖြစ်တယ်လို့ပြောတယ် ဒီနေ့မိတ်ဆွေရာဒီနေ့ကောင်းတာမကောင်းတာပိုင်ချနိုင်တဲ့အချိန်ဖြစ်တယ်လို့အကောင်းဆုံးအချိန်လေးဖြစ်မယ်တချို့လည်းဖျားသားတွေဖြစ်တယ်စိတ်ချမှုရှိတယ်တချို့ကတုံနှွေးနှွေးနဲ့เนาะစိတ်ချမှုမရှိဘဲနဲ့ကိုကို
ကိုကိုကိုစစ်စစ်နေတုံးလူတွေလည်းရှိနေမယ်အဲ့ဒီလူညီကိုများတယောက်နေအောင်များရှိလို့ရှိကျေးဇူးတော်ကာလကျိုးလွဲလာတဲ့အချိန်မဖမ်းမိအချိန်ကိုပဲသွားမရောက်တော့မှာတော့ကိုရှိရောက်လာတဲ့အချိန်ဖမ်းထားလိုက်ပါဟာလေလုယာယုံကြည်ခြင်းနဲ့ဖမ်းထားလိုက်ပါယုံကြည်တော်အဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏တဲ့ကိုအလူလျောက်ရောက်ဒီမဟုတ် ไอ้ไอ้เจซูรอจูกูพ้านไล่ตาเนี่ยอลูอเลี่ยวโกเพกค้านหยอดตั๋วไปตาผิดเดฮาเลลูยาเลวากาไตมาลูซูเนี่ยวแท้ก็คุณน่ะชาอีเตี้ยเนี่ยตะกาก็อะคู่ติมาอี้ปะลาไปเลวากาไตตုံးไตชื่อเดอเลไตก็ทะคินยีชูผิดเดญาเพกก็ไตก็เปตุฮาเลลูซูเบเพกก็เลลูซูบ่ ไอ้เนาะบีมาရှိတယ်ညာဖက်ပေါ့ဘယ်ညာဖက်ကျွန်တော်ခွဲချလိုက်အောင်လူဆိုးကဘာပြောတယ်လဲဆိုတော့ဂျေဇူးတော့ပခက်လွဲလာတော့သူအမိကဖမ်းလိုက်တယ်ဟာလူးယာမိမိရရဖမ်းလိုက်တယ်လေဝါကတိုင်မှာခရစ်တော်ဖရာရောเนาะကားတိုင်မှာကျွန်တော်တို့ကိုယ်စားအတိခါနာဖြစ်တယ် ตู่เบ้มาရှိတဲ့လူซูเนี่ยเอาအတွက်ရတူဒံခါနေတာဖြစ်တယ်เบ้ဖြစ်มาရှိတဲ့ဓမြကြီးကเจซูတော့ပခက်လွဲလာတဲ့အချိန်ကိုမဖမ်းဘူးခမည်းဟောဖျားတာဖြစ်လို့ရှိကိုယ့်ကိုကေငါတို့လည်းကေပါဆိုပြီးတော့တောင်းမှเนาะသူကမိခွန်းထုတ်လိုက်သေးတာဖြစ်တယ်ဒါပေမဲ့ညာဖြစ်มาရှိတဲ့လူซูเนาะ လူတကာထဲမှာအဆူဆူနေအောင်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ပါပြောလဲသူဟာအပြစ်သားဖြစ်ကြောင်းဝင်ခံသွားတာတွေ့ရတယ်ဗျာဟာလေလုယာအဲ့ဒီလေဝါကားတိုင်မှာကားတိုင်သုံးတိုင်တေချာဖတ်ကြည့်လူတယောက်ကယ်တင်ခြင်းရဖို့အားလုံးအလုံးလောက်ရှိတယ်အဝင်ခံချက်လည်းတွေ့ရတယ်လीကယ်တင်ခြင်းရရှိသွားတဲ့လူဆိုးကဂျေဇူးရောကာလပခက်ကျိုးကသူ့ပြစ်ပင်းတာတို့ချက်ချင်းဖမ်းလိုက်တယ် ဘလူဖန်းတယ်လဲဆိုရင်သူ့တငယ်ချင်းကိုစုံမရနေရမှာကျွန်တော်နားလေနိုင်တယ်တငယ်ချင်းငါတို့ကကိုပြုတ်တဲ့အပြစ်ကြောင့်ငါတို့ကနော်တေရမှာဖြစ်တယ်မင်းမကြောက်ဘူးလားငါတို့ကကိုအပြစ်ကြောင့်ကိုခံရရဆိုတဲ့ခါမှာတူဒီငါအပြစ်သားဖြစ်တဲ့ကောင်းတာကောင်းတာတစ်ခုမှမရှိဘူးလူဆိုးဖြစ်တယ် တနည်းအားဖြင့်ငါဟာတီကောင်လောက်ရှိတယ်ငါဟာမစင်လောက်ပဲဖြစ်တယ်ဆိုနှိတ်ချပြီးသူ့ကိုယ်သူအပြစ်သားဖြစ်ကြောင့်ဝင်ခံသွားတာကိုတွေ့ရတယ်ဟာလေလုယာအဲ့တော့ကြောင့်ဂျေဇူးတော်ကာလာရဲ့ပခက်ဟာရှေးမှာယတ္တမိခမည်းကိုစောင့်နေတာမဟုတ်ဘူးလူလွဲနေတာဘောလည်းပြစ်ထားလိုက်တပြည့်ကိုလူလာနေတာကိုယ်ပဲလာချင်ကိုယ်ဆုတ်ခိုင်းရမှာအဲ့ဒီလူဆုတ်ကတော့ဘယ်လူဆုတ်ခိုင်းတယ်လဲဆို
ต้องอย่างสโลหะแต่ชอบอยู่คริสต์ดอเลยตีลุ่มเมตแต่ชอบมีตัวตีเลยแต่ไม่ตู้เด็ดที่ขันเช็ดเทมาสู้ต้องเช็ดเทมาแต่คิงในงานโนตีทองเล็ดจ้าลาเรค่ะอาจจะโนกูเลยเอาไม่บาเลยฮาเลลูยามีนาฬิกาละอันนี้ทางการละคริสต์ดอรี ปัทมาจวาลาเราชีโร่เนี่ยมีมัธยเวเนี่ยดิเนจีสุรกาลาจงจิตุมยากาชีสองจิงขันพีตุรวจูริสุรเนาะไอ้รอไอ้ผู้เวพีพีเมื่อไหร่กาลามาพีตามีรอเกตินชิยาเรตูรุเวพีพีอันนี้แต่ท้องกาลาเมื่อไหร่กาลาคุณนั่นนี่อากูมายิ่งชูรีดูที่อาจิงจวาลาลิเม ดีโลกาเจียคริสต์ดอกโซลิเมฮาเลลูยาเชียนตีเนกะลีรุยกะซามิมวยบุยรุยเนลกะซามิเนาะบ้ามาอสิตอกเนาะตุยทุตตายอยู่มิชูเช็ดเช็ดเมตตาพิวัสสิเดคริสต์ดอกตีทองเมนายงังกูอะไรลูซูกะตัวจูลูมิวพิเดตองดาเรยงเจเช่นเนมาจากเห็นตีโรเมตะเคียนเจซูโรเจ้าพยาตะเคียงอะ อภิธรรมยาตะปูโซตะกาผิดเป้เดตะคินหาตุเป้มาชื่อเลยสุราตูเนี่ยตูอะคู่ขันษาเนี่ยสุรา
ကောင်းကောင်းနားလေတဲ့ခါမှာလွဲလာတဲ့ကျေးဇူးတော်ပခက်ကိုအမိယဖန်ထားပြီးတော့ကျွန်တော်ကိုလည်းအောင်မိပါဟာလေလုယာပါရတိတူဖို့ရောက်တဲ့ခါမှာကျွန်တော်မမိပါနဲ့ဆိုပြီးတော့ယုံကြည်ခြင်းနဲ့မေရှိယဖြစ်တယ်ဆိုပြီးတော့စုတ်ကင်ပြီးစကအနန္တလိုက်တဲ့ခါမှာအဲ့ဒီအတော်အတွင်းမှာအချိန်တတိငါအတွင်းမှာ ခင်ဖရာကအဖြေချက်ချင်းပေးသွားတာဖြစ်တယ်။ဒီနေ့ငါဒီယနေ့ညတွင်တဲ့ပါရရိတုဘုံတွေအတူရောက်ရှိပြီးတော့သူရလိမ့်မယ်။ဟာလေလုယာ။အားလုံးလက်ခုပ်တီးကြရအောင်။အဖြေရပြီ။ဟာလေလုယာ။ယေရှုတော်သူအမိအရဟန်းလိုက်တယ်။လွဲနေတဲ့ပခက်ကဒီတိုင်းပဲ။တော့စဉ်းစားကြည့်။မင်းရှိရောက်လာတဲ့ခါမှာ ไม่พายามาธรรมตะชินตะคู่แท้มาลุนบ่ตั้วบานี่ฮู้บ่ล่ะจาตอตูเนี่ยบ่พี่แหละหวยคออยู่นี่สิลุนบ่ตั้วบานี่สุรเจซุรปะแค่คำยาชิมาล้วยนี่พี่เมษุยลุนตั้วเลยเมเนาะหน้าจอกจรุเท่มาเนาะอารมณ์มหุฏิเตยอ๋อเนาะอนิงเหตอตูมะแลดีลู วิญญาณยี่อามาสิทธิ์ปูปันเดรลูดิกินเนี่ยมาจนเตยกองยายောက်บ่มะล่ะซะทะဖြင့်ไอ้หลูชื่อเดหลูชื่อหลูชื่อหลูชื่ออามงเหบาเนยงจีชิ้นเนี่ยพระทะခင်เนี่ยยีนุเกตินชิ้นโกเล็กขันไล่บาพระရှင်กองจีไปบาเลยเมฮาเลลูยาฮาเลลูยาเนาะอะเจ้าดิเนี่ยจนอทุทะဖြင့်ดิเนี่ยจนเราเปียวตัวเราอสเปลี่ยนเปียวมั้ยซุย เนาะปัญญาสุราหาพระองค์ดีจ้างษาแท้มาพระองค์อจ้วนวนตัวตีตัวปัญญากูสุรราผิดปีโลกมาเจนเราบาปัญญาเบลောက်เบตอตอตีนี่บะซีตะล้านตีตัวเรานอนตะบุตะมลวนตั่วล้านขี้กูไม่ตีผู้สู้อินดีหาดิโลว่าปัญญาแม่ผิดตัวบาเดดุโดเลยเว้ เนาะสาตัตติဖြစ်စေမတ္တတိဖြစ်စေစင်ရည်ချမ်းသာတွေမရွေးယေရှုခရစ်တော်ကိုတည်ယုံတင်တည်တာမဟုတ်ဘဲနဲ့တကယ်ကျေးဇူးတော်ကိုအမြင့်ရဖမ်းပြီးယုံကြည်လက်ခံပိုင်ဆိုင်တော်သူဒီပညာရှိဖြစ်၏ဟာလေလုယာဟာလေလုယာအလုံးဟာပညာရှိများဖြစ်ကြပါစေဖခင်မျက်မှောက်တော်မှာကယ်တင်ခြင်းစိတ်ချမှုရရှိပြီး ปัญญาရှိตาတို့မြတ်ဖြစ်စေပြီးမိမိအားဖြင့်လဲဘေးမှာရှိတဲ့လူအိမ်နီးနာချင်းတွင်တငယ်ချင်းမြတ်အပေါ်မှာဘုရားရှင်ရဲ့ရွေးနှုတ်ခြင်းကယ်တင်ခြင်းကျေးဇူးတော်ဒီနော်ဟောပြောတည်တည်ခါနိုင်ခြင်းအဖြစ်တော်၎င်းတွေ့နိုင်သည့်ကာလတွင်ထာဝရဘုရားကိုရှာပါဤတော်မူသည့်ကာလတွင်ထာဝရဘုရားကိုဆုတောင်းပန္နာပြုကြလောဆိုတဲ့နှုတ်ကပတော်အဖြစ်ကျွန်တော်အဆုံးသတ်ပြီးတော့ อาเปตตุมาเดจานาตอตุญีกูเมียอาลุงกูพระศีกองจีไปวะเซฮาเลลูยาจรรุตะชินตะบุเนาะยุ้ยเฉไปจาบาไอ้ตะชินกูอาลุงอตุตะวะตีซูฉีม้วนจาอย่าอ๋อมาตะยะยินเน่